ပြင်းແကရာနဲ့ချီတဲ့ကုန်တင်သင်္ဘောတွေဟာသူရဲ့ခီးစဉ်ကိုထောက်လန်းနိုင်တဲ့ဆက်သွယ်ကြိယာတွေကိုပိတ်ပြီးတော့လမ်းကြောင်းတွေကိုလည်းရှင်းရှင်းလင်းလင်းမရှိအကြောင်းပြချက်မပေးဘဲနဲ့သွားလာနေတာကြောင့်လည်းလည်းပေါန့်ခူတဲ့ယူတာတွေ၊မွေးင်းစင်းတဲ့တရားမဝင်ဝင်ရောက်သူတွေကိုတဲ့ယူတာမျိုးကိုစုံစမ်းလို့မရမှာကိုပူပီစိုးရိမ်နေရပါတယ်။ဤပြညာသစ်တွေကတန်တရာရှိတဲ့ကုန်တင်သင်္ဘောတွေကိုထောက်လန်းဖို့အထောက်အကူပြုပေမဲ့လည်းတရားမဝင်မောင်ခူတင်ပို့သူတွေကိုနေနေရေးမှာပူပောင်ဆောင်ရွက်မှုတွေပို့ပြီးတော့လိုအပ်နေပါသေးတယ်။ Henry Rowell ပြောပေါ်တဲ့သတင်းကိုကိုသိန်းထံကကြော်ပြပေးပါလိမ့်မယ်။ ကဘာကုန်တော်ကြီးရဲ့90%ခိုင်နှုန်းကရေချောင်းအကနေတည်ယူပို့ဆောင်တာပါ။ကုတင်သမတော်ိုင်းကုလသမဂ္ဂရဲ့နိုင်ငံတကာရေချောင်းတည်ယူပို့ဆောင်ရေးဖွဲ့မှာမတ်ပုံတင်ထားပါလေ။ဒါမှလည်းသမတော်တွေကသူတို့မတ်ပုံတင်အမှတ်တွေကိုပြောင်းလဲနိုင်တယ်လို့စစ်ဆေးတာတွေကိုလည်းရှောင်ကွင်းသွားနိုင်ပါလေ။ဒီလိုရှောင်သွားတဲ့သမတော်တွေကိုထောက်လန်းတဲ့ကွန်ပျူတာ software တခုကိုအစ္စရေးနိုင်ငံက company တခုဖြစ်တဲ့ Winword ကတီထွင်ထားပါလေ။ company JC Armidandel ကတရုတ်နိုင်ငံကနေမြောက်ကိုရီးယားကိုသွားနေတဲ့သမတော်တဲ့လမ်းကြောင်းကို ကွန်ပျူတာပေါ်ပြပြီးအခုလိုရှင်းပြပါပါလိမ့်မယ်။ဘယ်နဲ့နေမှာတင်မော့ကအမှန်တကယ်ဘာတွေလုပ်နေလဲ။မတ်ဘုတ်ရ်နံပါတ်ကိုတမင်ရွေးချယ်တဲ့ပြောင်းလဲလိုက်တယ်။နာမည်ပုံစံအလံပိုင်ရှင်ဘာတွေပဲပြောင်းပြောင်းဒီဂျစ်တယ်နည်းရချက်အခွင့်အခံလို့ရပါလေ။မြောက်ကိုရီးယားဘော့ရည်ရွယ်ပိတ်ဆို့ထားတာကိုရှောင်ကွင်းပြီးသွားကျင်တယ်ဆိုတာရှင်းပါလေ။ Times of London သတင်းစာနဲ့ဘူပေါင်းစစ်စဲမှုအရာပြီးခဲ့တဲ့ဇန်နဝါရီလနဲ့ဖေဖော်ဝါရီလအတွင်းကုန်တင်တိတ္တာကြီးတထောင်လောက်ကိုပင်လယ်ထဲမှာတမောတွေတစ်ခုနဲ့တစ်ခုလွှဲပြောင်းခဲ့တာတွေ့ရပါလေ။ ဒီလိုလွဲပြောင်းနေတဲ့အထက်မှာမူရစီဝါလက်နဲ့နောက်တရားမဝင်ရွှေပြောင်းသူတွေပါလာမှဟိုကြောင့်ရေးဆိုင်ကျွမ်းကျင်သူတွေကစိုးရိမ်ပါလေ။တန်လျားရှိတဲ့လောက်ချမှုတွေကိုစုံစမ်းတဲ့အခါမှာတင်မောဘယ်ကိုဥတီသွွားနေတယ်လဲဆိုတာနဲ့အရင်သွားခဲ့တဲ့လမ်းကြောင်းတွေကိုနိုင်ရှင်ပြီးတော့သိတာနိုင်ပါလေ။ဇန်နဝါရီလတည်းက Cypress မှာမတ်ဘုံတင်တာနဲ့တင်မောဒဇင်းဟာပုံမှန်လမ်းကြောင်းဖြစ်တဲ့အနောက်အာဖရိကနဲ့ညဥ်ဥရောပယူကရိန်းကိုသွားတဲ့လမ်းကြောင်းကလည်းလမ်းကြောင်းပြောင်းသွားခဲ့တာတွေ့ရပါလေ။ လန့်ကြီးနေရာတော်တော်များများမှာသူပဲရောက်နေသည်လဲဆိုတာစုံစမ်းထောက်လှမ်းနိုင်မြဲဆက်သွေးနီးစနစ်တွေကိုပိတ်ပင်ထားခဲ့ပါတယ်ဝင်းဝါကုမ္ပဏီအကျေကအာမီတန်နီရေကအခုလို့ရှင်းပြပါတယ်ယူကရိန်းဂန်နေဖြတ်သွားတယ်ဘော့စဖရပ်ရေလက်ချာကနေဥရောပကိုလမ်းကြောင်းပြောင်းတယ်ဒီအင်းနည်းပြတာတွေကမယ်တာကအထက်ဆက်သွေးနီးစနစ်ကိုပိတ်ထားတဲ့နေရာတွေလမ်းမှာဒီလိုပိတ်ထားတာတွေတော်တော်များများတွေ့ရတယ် ဒီမှာဂယ်ဘရတာအရှိတ်အဝက်ကိုရောက်လာတယ်။မြောက်အာဖရိကနဲ့နီးလာတဲ့နေရာဟာသံပိုးချင်းချင်းကုမ္ပဏီတွေအွှေပြောင်းလုပ်တဲ့နေရာဆိုပြီးအများကသိထားတယ်။နိုင်ငံတကာဥပဒေအရတမောအလုံးကစိတ်ကန်းသစ်တခုကိုရောက်ရင်အရင်နောက်ဆုံးရောက်ခဲ့တဲ့စိတ်ကန်းကိုတရင်ပိုးရပါလေ။ တိုင်မဲလေအာနာပိုင်တွေကိုစစ်ဆေးတာရှောင်ဖို့နီလန်းရှာတဲ့တင်မော်တွေရှိတဲ့အကြောင်းအာမီဒန်နီယပြောပါတယ်တိုင်မဲခင်ဗျားတို့သိတဲ့အချိန်တင်မော်အချင်းချင်းကုံပွတ်စည်းတွေအတင်းချလုတဲ့အခါမှာပင်လေထဲမှာဆိုတော့စိတ်ကန်းကိုတကယ်တမ်းအကြောင်းမကြားတော့အာနာပိုင်တွေစစ်ဆေးတာကိုရှောင်ဖို့နီလန်းရှာကြတာလေနောက်ဆုံးသူတို့စုံစမ်းနေတဲ့တင်မော်ဟာအိုက်စလီလို့ခေါ်တဲ့ဝေးလံတဲ့စကော့တလန်ကအကြွင်းကလေးတွန်းစီကိုရောက်သွားတယ်လို့အာမီဒန်နီယကပြောပါတယ် အာရီချွန်ဒေးဒီလေးရဲ့ကမ်းခြေနဲ့မီတာ၄၀၀လောက်ကွာမှာချောက်ချထားတာကတော့ဘာလို့လဲဆိုတာကိုအဖြေမသိရသေးပါဘူးဒီလိုတန်တရားဖြစ်เสียတမတော်စင်းကိုစုံစမ်းသစ်ဆေးဖို့ဆိုတာမဖြစ်မနေလုပ်မဲဆိုတဲ့တန်ဋိဌေခံခိုင်မောက်လူတို့လူနိပညာကူညီရည်လဲလိုအပ်တယ်လို့တန်နီယယ်ကရှင်းပြပါတယ် စီမင်းစိကအ భు ောင်းဆက်သွယ်ဆောင်ရွက်မှုနဲ့ဥပဒေတွေလိုပါတယ်။ဥပဒေနဲ့အညီအေးအေးဆေးဆေးပေါ်ထုတ်တာမျိုးလုပ်ရပါမယ်။ဒါတွေအလုံးကနေရာတိုင်းမှာရှိတာတော့မဟုတ်ပါဘူး။ကမ်းနဲ့ပင်လေရေချောင်းပိုင်း200ကြော်ရင်နိုင်ငံတွေအေးအေးယူနိုင်တဲ့စိုးမိုးနယ်မဟုတ်ဘူးဆိုပြီးလောလောဆယ်အတိပွဲဖွင့်ဆို့ထားပါတယ်။ဒီစီမင်းသတ်မှတ်ချက်ကိုပြင်ဆင်ဖို့ကုလသမဂ္ဂကလှုပ်နေတုန်းပဲရှိပါသေးတယ်။ ကြိုကြေးအင်္ဂါウェအမေကန်ပြည်သူဖလော်ရီဒါကန်ယူတန်းအပြင်မှာကာလာပေါ့စီဒန်၄၂၀ဘူးရှိမဲ့ကုတ်ကင်းကီလိုချော့၆၀ကိုကန်းချီဆောင်တက်ကဖန်းစီမိခဲ့ပါလေအဲဒီနောက်မှာတော့အမေကန်ပြည်သူကန်ယူတန်းတွေမှာတမောရီနဲ့တရားမောင်ကြီးမောင်ဂိုကိုနေတင်ဖို့နေတယ်ပမာဏအချောင်းကိုလူတွေပို့ပြီးတော့သတိထားပြောဆိုလာနေကြပါခင်ဗျာ